ထိုင်းမှာနေတဲ့လူတိုင်းမဖြစ်မနေသိထားတဲ့လ12လအကြောင်းကိုဒီဗီဒီယိုမှာမျှဝေတင်ကြားပေးသွားမယ် January လကိုမကရာคม February လကိုกุมภาพันธ์ March လကိုมีนาคม April လကိုเมษายน May လကိုพฤษภาคมจูนลาโกมิถุนายนจุลายลาโกกรกฎาคมออกัสลาโกสิงหาคมเซปเทมบาลาโกกันยายนออกโตบาลาโกตุลาคมโนเวมบาลาโกพฤศจิกายนดิเซมบาลาโกธันวาคมยนเนี่ย2လဒီ30ရက်နေ့နဲ့တက်တယ်คมเนี่ย2လဒီ31ရက်နေ့နဲ့တက်တယ်ช่วยแทรกကတော့ February လကတခြားလနဲ့မတူဘူးပေါ့နော်သူကမှတ်ရလွယ်တယ်กุมภาพันธ์ February က28နဲ့တက်တယ်ရထနေ့မှာ29နဲ့တက်ပါတယ်ဟိုကအကျိုးရှိတယ်ဆိုလို့ရှိရင် like and share လုပ်သွားလို့ရပါတယ်ရင်တင်တဲ့ဗီဒီယိုတိုင်းကိုစစ်ဆက်မပြတ်ကြည့်နိုင်ဖို့ရက်ကောက်ကို follow ထားပါ